Hello, alo mai mingla ba. United show ka ni chu du ba de. Fulan go chin lo show ning ka de pwe sin ga player re swan song video bo bya da player rating bo no. So Andre Unana go chin lo rating ne ba chin lo nga pi tha de. Tu de pyin di pwe ma Andre Unana ga 2 go pi ya de so yi me lo. Tu de ke kaung ka de alou ni chin lo shi de bo no. Barrera ro alou ni be phi phi, EOB ro alou ni be phi phi. Chin lo da de ke kaung ne kan jet di tu save ka ya da de chin lo shi de. So de ka ja lo chin lo di ni pwe sin ma Andre Unana go rating number ကျွန်တော် 5 ठी ပြီးထားပါတယ်ဆိုတော့ average rating ကတော့ rating number 4 ပေါ့ဗျာအဲ့ဒီတစ်ဆင့်ကောင်းနေလို့ထင်လို့ရှိရင်တော့ဒါ 2-2 သွားပါကျွန်တော်ကတော့မနေ့ဒီညကပွဲမှာ 1-2 နဲ့တော့ရှုံးခဲ့တာပဲเนาะနှစ်ဂိုးလေးပြီးခဲ့ရတာပဲဒါပေမဲ့လို့ Andre Unana လောက်နိုင်တာဒီအများကြီးပါလိမ့်မယ်လို့ကျွန်တော်မထင်ဘူးတန်တန်နေမြတ်သူပွဲတော်အတွင်းမှာဒီတကယ်တကယ်ဘောနော်ကျွန်တော်အနေနဲ့ဒီအသင်းပေါ်မှာဒီကောင်းမမဲ့အလုံးနေကိုသူရအောင်ကောင်းပြသွားတယ်ဗျာ rating number ကျွန်တော် 5 ठी ကျွန်တော်ပြီးထားပါတယ်เนาะ Andre Unana ကို နောက်တစ်ယောက်ကတော့ရာဖာယယ်ဘာဒန်မှာဘာဒန်ကတော့ရေနံပါတ်ကျွန်တော်၄ပဲပေါ့သူတပင်းကျွန်တော်ပုံမှန်ခြေသွန်းပြသသွားတယ်လို့ပဲကျွန်တော်ထင်တယ်အမှားတချို့လေကျွန်တော်ရှိခဲ့တယ်ဗျဒါပေမဲ့တသိန်းလုံးတိုင်ပတ်နေတဲ့နေရာမှာစန်နာဘက်ဒီဘာမှမလုပ်နိုင်တာကလည်းပြဿနာအရင်ကြီးဖြစ်လိမ့်မယ်လို့ကျွန်တော်မယူဆပါဘူးเนาะဘာဒန်တို့ဘာတို့ကလက်ရှိမှာအဆင်ပြေတရားအောင်အဲ့တော့သူတို့ဆင်ပ
ဒီကိုဒါလောက်ဝါကျွန်တော်ဒါလောက်ကလည်းကျွန်တော်ဒီနေ့ပွဲစဉ်မှာဆိုရင်ရင်းနှီးမဲ့ကျွန်တော်သတိရှိပဲကျွန်တော်ပြီးထားတယ်ညံလို့မဟုတ်ဘဲနဲ့ပုံမှန်ထက်တောင်မှအောက်ရောက်နေတယ်လို့ကျွန်တော်ထင်တယ်ခြေသွန်းကအလောက်ထိကျွန်တော်တို့နေချီနေမကောင်းဘူးပေါ့ဒီလိုလိုပါလို့ကဆိုတော့ဒီကနေ့ကလင်းလောက်ကိုပေါ့နော်လင်းလောက်ဆိုရင်ပါလေဒီဒါလောက်ကကျွန်တော်ဒီရာဒီမှာကျွန်တော်ယူနိုက်တက
ဒီကစားတာကိုကျွန်တော်လက်ရှိမှာဆိုလို့ရှိရင် The leopard body wing Zanaga, Kazamadia, the block came mushy, the lesser, and nale, tinibono. There are a lot of the general, Harry Maguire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 , ဒီပါလေကျွန်တော်တိုင်ပတ်နေတဲ့အရာလေးတွေမှာမကွမ်းရဘူးပါတော့မပါလာပဲကျွန်တော်ကန်ကောင်းနေပြောမယ်ဆိုတော့မကွမ်းရဘူးမိနေမဲ့ကျွန်တော်ငါးတီပေးထားပါတယ်เนาะဆိုတော့နောက်တစ်ယောက်ကကျွန်တော်နေတဲ့ Erickson ကိုမြင်ကျင်ရတဲ့ညီကိုတွေကတော့เนาะသဘောပေါက်ကြသွားလိမ့်မယ်လို့လည်းကျွန်တော်ယူဆတယ်ဟုတ်လေဒါကျွန်တော်တို့ကအဲရစ်ဆင်ကိုမြင်ကျင်ရတဲ့သူတွေအများကြီးပဲဒီနေရာမှာအဲရစ်တန်ဟာကပေါ့เนาะကျွန်တော်တို့ရဲ့သူ့အနေနဲ့သူဒီဆုံးဖြတ်ထားပြီးတဲ့ကျွန်တော်ရှိတယ်အဲရစ်ဆင်ကိုဒီဘရိုးမှာသုံးရမလားဘယ်နေရာမှာပါသုံးရမလဲသိတယ်မလားဒါပေမဲ့လို့ကျွန်တော်ပြောချင်တာကလက်ရှိအ
ကျွန်တော်ဒီကစားမားတွေရအတင်းကောင်းဆောင်နေဖြစ်ပြီးတော့အတင်းကလိုအပ်တဲ့ချိန်မှာဥဆောင်နေဆိုရင်ကျွန်တော်ဘာမှမရှိဘူး။နောက်ဆိုတော့အဲကြောင့်လောတဲ့မှာပေါ့နော်ဒီစီနီယာကစားမားတွေအနေနဲ့ဒီပွဲကတော်တော်ကိုချက်တည်ရုပ်တဲ့ပွဲပါဒီကောင်းကြီးကြောင့်။အဲကြောင့်လောတဲ့မှာဆိုလို့ကျွန်တော်ရင်းနှီးမဲ့ကျွန်တော်တုံးတီးပဲကျွန်တော်ပြီးထားတယ်ပေါ့နော်။နောက်တစ်ယောက်ကကာနာချူပေါ့ကာနာချူကတော
အချိန်ကြီးမကောင်းခဲ့ပြီမဲ့အချိန်ကြီးမကောင်းခဲ့တဲ့ဂျာတွေကမှအတင်းတွေကောင်းတဲ့ယာလို့ပဲကျွန်တော်ပြောရမှာပဲเนาะဒါကြောင့်လို့ဒီမှာကာနာချူကိုကျွန်တော်ရင်းနေမဲ့ကျွန်တော်၄ ठी ကျွန်တော်ပေးထားပါတယ်เนาะအဲနောက်တစ်ယောက်ကအိုမာရီဖော်ဆန်ပေါ့ဒီကစားမားလေးကိုလည်းကျွန်တော်ရင်းနေမဲ့ကျွန်တော်၃ ठी ပဲကျွန်တော်ပေးထားတယ်အဓိကကတော့သူနဲ့ပတ်သက်ပြီးတော့ကျွန်တော်ကပြပြခါခါကြီးပြောတာမျိုးဒီဘလူးမန့်ပေါ့เนาะကျွန်တော်ဒီနေဒီကိုရီကျောတဲလူပြင်ပြောတာမျိုးကျွန်တော်မြင်ချင်ဘူးဘာကြောင့်လဲဆိုတော့လက်ရှိအိုမာရီဖော်ဆန်လို့ဆိုတဲ့မျိုးက၁၆ ठी ပဲကျွန်တော်ရှိသေးတာဒါအပြင်အတင်းကသူ့ကိုတုံးတာကလည်း right wing မှာကျွန်တော်တို့တုံးတာဘာကြောင့်အကျန်အတင်းမှာပေါ့နော်ဒီအန်တိုနီဆန်တိုးစ်တို့အာမန်တို့ရှိရတဲ့အဲ့ဒီကစားမားလေးကိုကြော်ပြီးတော့ကိုမာရီဖော်ဆန်ကိုနေရာပေးလဲကျွန်တော်စဉ်းစားလို့မရဘူးတောင်းပန်မှာပြောပါတယ်ကိုမာရီဖော်ဆန်ကိုတိုက်စစ်ဖြစ်ကစားရင်တော့တမျိုးဒါပေမဲ့ကိုမာရီဖော်ဆန်ကလည်းကျွန်တော်တို့ဒီလေအများအားဖြင့်အချိန်ကြီးမှာနော်ကျွန်တော်ဝင်းကားဖြစ်ပဲသူကကစားလာတာဒါကြောင့်ပေါ့နော်ကျွန်တော်တို့ဒီလက်ရှိအနေထားကကိုမာရီဖော်ဆန်ကတအားငယ်သေးတာအတင်းရဲ့ first line နဲ့ player ဖြစ်ကစားတာမကြာသေးတဲ့အနေထားမျိုးမှာကျွန်တော်အများကြီးတော့ကျွန်တော်အပြစ်မပြောလို့ပါဘူးเนาะကစားမားလေးကအချိန်ပေးရပါမယ်ဆိုတော့ rename ကျွန်တော်3ကျွန်တော်ပေးရတယ် error တဟာကတော့ rename 1ပေါ့ဗျာเนาะတအားကိုစုပ်ပြက်တက်လို့ ਨੇ เนาะစုပ်ပြက်တက်လို့ ਨੇ ကစားမားအပြောင်းလဲတွေလူစားလဲတာတွေပြီးလို့ရှိရင်အတင်းရဲ့အခြေခံကျွန်တော်တို့ညောပေါ့เนาะ foundation တွေ tactic ကျွန်တော်တို့ approach တွေအားလုံးဟာအမားတွေကြီးပဲရေကျွန်တော်ဒီဘက်မှာအားလုံးဟာအကိုထက်အတင်းเนาะကိုထက်အမားတွေအတင်းဟောပေါ့ကိုထက်ပေါ့เนาะခက်ခဲအောင်လုပ်နေတဲ့အတင်းတွေပုံစံမျိုးတွေဖြစ်နေတာအဲ့လိုကြီးကျွန်တော်တို့ကညံ့တာဒါကြောင့်ကျွန်တော်ကတော့ error တန်ခါနဲ့ပတ်သက်ပြီးတော့ဒီနေ့ပွဲစဉ်မှာသူ့ရဲ့ပြိုင်ဘက်ကိုချင်းခဲ့တဲ့ပုံစံကိုကအကုန်လုံးတိုင်ပတ်ခဲ့တာဖြစ်တဲ့အတွက်เนาะကျွန်တော်တို့ဒါထိုက်တင်ထိုက်တဲ့ memory ပါလေဒီဗုံဒီမဲရသွားတယ်လို့ကျွန်တော်ထင်တယ်။ rename ကျွန်တော် 1T ပဲကျွန်တော်ပေးထားပါတယ်เนาะဆိုတော့ဒါကတော့လက်ရှိမှာဆိုလို့ရင်ကျွန်တော်တို့ကဒီနေ့ပဒီ full line နဲ့ပွဲစဉ်အတွက်ဇာမားရဲ့ player rating လေးတွေပါညီကလေးတွေရောဘယ်သူတွေကအမြင့်ဆုံးဖြစ်ကြမယ်လို့ထင်ကြလဲ။ဒီနေ့ကြပါအားလုံးကိုကျေးဇူးများတင်ပါတယ်။